เนาะခဏတော့တော့ပြီးတော့တုံးယူစားရပဲတော့မလုံးနဲ့ဟိုခဏနောက်တို့ပြောင်းတော့တော့ပြီးတော့เนาะကျွန်တော်ရည်လဲရတယ်ဥပ္ပတ္တတုံးယူစားဆိုပဲအဲသူတို့ရဲ့စိတ်ထဲမှာဘာဆွဲနေလဲဆိုတော့သူတို့အမြဲတမ်းပြောတဲ့ဟာရှိတယ်သူ့ဆန်စားမှာတော့ရဲရမှာပေါ့ကွာဆိုတဲ့ပုံစံမျိုးပေါ့เนาะအဲဒါပေမဲ့သူ့ဆန်မဟုတ်ဘူးဆိုတော့သူတို့တွေနားမလည်ဘူးပေါ့เนาะကိုကြောင်ကြီးကိုကြောင်တို့ရေခင်ဗျားဘယ်လိုကြီးဖြစ်နေတာဗျာခင်ဗျားတို့ဗိုလ်ချုပ်ကြီးကဘာလုပ်နေလဲဟာဗိုလ်ချုပ်ကြီးမအားဘူးခင်ဗျားတို့ကလည်းအခုအစည်းဝေးတက်နေတယ်ဗိုလ်ချုပ်ကြီးမအားဘူးခင်ဗျားတို့သွားပြီးသူ့မပြောနဲ့သူ့ကသူအေးအစည်းဝေးတက်နေတာတော်တော်မလုပ်ပါနဲ့ခင်ဗျားတို့ကနော်အစည်းဝေးတက်နေတယ်မအားဘူးအဲဘာအစည်းဝေးလဲဆိုခင်ဗျားကြည့်လိုက်ကျွန်တော်ပြောမယ်ပြည်တော်စုဆိုအဖွဲ့အစည်းဝေးခင်ဗျားတိတိလေးမဟုတ်ဘူးကြီးကြီးပြည်တော်စုဆိုအဖွဲ့အစည်းဝေးနော်ခင်ဗျားတို့တချို့တွေရှောက်ပြီးတော့လူကြီးတို့သွားပြီးနောက်တို့ပြောင်းတို့နဲ့သုံးမျိုးစားတွေပဲလာမလုပ်နဲ့တော့မျိုးစားနော်နေပြီးတော့မန်လေးရန်ကုန်ဒါတော့မန်လေးကတိတ်မကြတော့ဘောနော်တွေးတော့မယ်မဟုတ်ဘူးလူကြီးအဲ့လိုမဟုတ်ဘူးခင်ဗျာပြည်တော်စုစိုးရဖွဲ့အစည်းဝေးတက်တာတချို့ကပြောသေးတယ်မန်လေးလူကြီးတို့များမလေးမစားနဲ့လူကြီးတို့များနိုင်ငံတော်အကြီးကဲဘိုးချုပ်ကြီးမရောက်လာအောင်များမလေးမစားနဲ့ဗျာသုံးမျိုးစားရတယ်ဘာလဲပေါ့သုံးမျိုးစားတော့ပြီးတော့မှတွင်းပြီးတော့ခင်ဗျားတို့ဗျာမနောက်ပါနဲ့သုံးမျိုးစားအဲ့လိုမနောက်ပါနဲ့မဟုတ်ပြည်တော်စုစိုးရဖွဲ့အစည်းဝေးတက်နေတယ်ဒီမှာကျွန်တော်တို့ထုတ်ပြန်တာကြည့်ရတယ်ဘိုးချုပ်ကြီးမရောက်လာငါပြည်တော်စုစိုးရဖွဲ့အစည်းဝေးအမှတ်စဉ်6မြင်းဆောင်2024ကိုတက်ပြီးတော့နိုင်ငံတော်နဲ့ပတ်သက်ပြီးစီမံခန့်ခွဲရေးကိစ္စကိုစကားပြောနေတယ်။ဘိုးချုပ်ကြီးမအားဘူးခင်ဗျားတို့သွားပြီးတော့ဘိုးချုပ်ကြီးဘာလုပ်နေလဲဘာမလုပ်ဘူးလားဘာညာမပြောနဲ့လူကြီးသူ့လုံသူ့လုံနေတယ်ခင်ဗျားတို့ဒီအဲကျွန်တော်လည်းခင်ဗျားတို့ကြားတယ်ပြောတာအားနာတယ်ဘိုးချုပ်ကြီးကိုပြေးဘောမှလို့မှန်နေရတယ်အားနာတယ်ခင်ဗျားတို့အဲ့လိုဘိုးချုပ်ကြီးဘက်ကနေရက်ပြောနေရတာအားလည်းနာတယ်ကဲဘာဖြစ်နော်နော်ဘိုးချုပ်ကြီးလုံလုံနေတယ်မပြေတော့ရေးဆော့ဖို့အစည်းအဝေးတက်နေတယ်ဒီနေ့29ရက်နေ့စီဝေးတက်ပြီးတော့သူကပြောတယ်နော်နိုင်ငံစီဝေးဖွင့်ပြတဲ့အကြောင်းပြောတယ်ကုန်ထုတ်လုပ်ငန်းတွေဖွင့်ပြတဲ့အကြောင်းလည်းပြောတယ်နော်နောက်တစ်ခုကဘာလဲဝါဝအခြေခံပြီးတော့စက်မှုလုပ်ငန်းတွေဖိုးတော်လုပ်တယ်နော်ဝါဝါကိုခြံပြီးတော့အစင်းသားကြည့်တော့ဟမ်နောက်တစ်ခုကဘာလဲပညာရေးကဏ္ဍဖိုးတော်တွေရဲ့အတွက်လည်းအားပေးအပြုဆောင်ရွက်နေတယ်ဘုံချုပ်ကြီးခင်ဗျားလည်းကျန်းမာရေးနဲ့ပတ်သက်ပြီးတော့တန်တန်ဆုံးဖြည့်ဆောင်ရွက်ဖို့လည်းပြောနေတယ်နောက်တစ်ခုကဘာလဲတရားဥပဒေစိုးမိုးရေးကိုလည်းလုံမှာဘုံချုပ်ကြီးကခင်ဗျားနိုင်ငံဝန်ထမ်းတွေတာဝန်ထမ်းဆောင်မှုကိစ္စတွေလည်းသူပြောတယ်အဲအကောင်းဆုံးကတော့ရှင်းရှင်းလေးစိုးကရည်ရည်ပြိုင်ပွဲနဲ့လူသားအသားပွဲတော်ကိုအနစ်တရားရှိသွားကျင်းပပြုလို့မယ်အဲ့ဒါတနိုင်ငံလုံးနဲ့ချီတဲ့ကိစ္စကအမဘာလဲနော်ဒီလောက်တနိုင်ငံလုံးမြို့တော်တော်များပါသွားပြီနော်အလေလေးပဲကွက်ကြံတော့တဲ့ကိစ္စမှာနော်သူကစုကရေးတီးပွဲတွေလုပ်နေတာပေါ့နော်တော်တော်လေးလေးစားစရာကောင်းပါရဲ့နော်ဒီလိုရည်ချင်းတဲ့ဥဆောင်တဲ့ဒီတမရကြီးပေါ့နော်ညာလေခင်ဗျားတို့အဲ့သွားပြီးတော့ဗိုလ်ချုပ်ကြီးလုပ်နေတဲ့ကိစ္စကိုတော့မပြောနဲ့ဟာနောက်ရှင်းရှင်းလေးဟုတ်တယ်ဟိုသူ့ဟာသူပြည်တော်စုဆိုအဖွဲ့အစည်းဝေးလုပ်တာခင်ဗျားတို့တော့တော်တော်နောက်တို့ပြောင်းသွင်းလို့နဲ့ဗိုလ်ချုပ်ကြီးသွားပြီးတော့စိတ်ဆိုးပြီးတော့ဆဲကျင်သူလိုဘာလို့မလုပ်နဲ့လူကြီးကိုဆဲခင်ဗျားတို့ယောဂါရဘာလဲဟိုဘာလဲဘာလဲဟိုဖုံးတစ်ခုကြည့်တဲ့လူတွေတော့တော်မဆဲနဲ့ခင်ဗျားတို့နေတိုင်းနဲ့အဲ့ဒါတက်တမဲ့ဝါပြစ်ကုန်မယ်ဟိုဘာလဲငရဲရောက်ကုန်မယ်မလုပ်နဲ့ကျွန်တော်တော့မဆဲဘူးတော့ပြီးတော့ပြီးတော့ကျွန်တော်လည်းတော်တော်ကြီးအဲ့လိုမပြောဘူးကျွန်တော်ပေါက်ခဲ့မှာမပြောဘူးဒါဘိုလ်ချုပ်ကြီးပြောင်းစုအစိုးရအဖွဲ့အစည်းအဝေးပြောင်းစုအစိုးရအဖွဲ့ညမာဆိုတဲ့ပြောင်းစုအစိုးရအဖွဲ့အစည်းအဝေးသူစီမံခန့်ခွဲပြီးတော့ပြောနေညွှန်ကြားနေတယ်ဒါကြီးလို့ဒါကြီးလို့ညွှန်ကြားနေတယ်နော်ခင်ဗျားတို့တော်တော်ပြီးတော့သုံးမျိုးစားရပါတော့မလုံးနဲ့ခင်ဗျားတို့နောက်တို့ပြောင်းစုတော်တော်ပြီးတော့နော်ကျွန်တော်ရည်လဲရတယ်ဥပ္ပတ္တသုံးမျိုးစားဆိုပဲနောက်ဆိုရင်လည်းကျင်းသွားရင်သုံးမျိုးစားဖြစ်တော့မယ်ဆိုတော့ဩဘာလဲပေါ့တကယ်တချို့တွေတကယ်နောက်တယ်ဒါမှတ်ရပြောရင်တော့ဘိုလ်ချုပ်ကြီးကိုချစ်လို့နောက်တော့ဖြစ်မှာပဲချစ်လို့နောက်တာဟုတ်တယ်အဲ့တော့ဘိုလ်ချုပ်ကြီးအဲ့ဒါလုပ်တယ်ပြီးတော့သူကလည်းခင်ဗျားနောက်တစ်ခုကတရုတ်နဲ့ဆက်ဆံရင်အမှားကြီးမဖြစ်အောင်လို့ဆိုပြီးတော့ခင်ဗျားလည်းဒီမှာတရုတ်ဟိုပြည်သူ့လူမျိုးရေးတပ်မတော်ရဲ့68နှစ်မြောက်နေ့ကိုเนาะနံပါတ်3ခေါင်းဆောင်ညစ်ကဘိုလ်ချုပ်ကြီးမောင်မောင်အေးတို့နဲ့ဖွဲ့တွေကိုတက်ခိုင်းပြီးတော့ဒါတရုတ်နဲ့ဆက်ဆံရေးကိုတီးထောက်တယ်ခင်ဗျာသူလုံးဆိုင်ရဲ့သူလုံးနေပါတယ်တချို့ဟာကြီးတော့မပြောကြပါနဲ့ခင်ဗျာသူကသူလူကြီးသူကသူအေးအေးဆေးဆေးနဲ့ခေါင်းအေးထားပြီးတော့စီမံခန့်ခွဲပါစေเนาะသူလာချိုးပါပါမိုးကိုပါပါခင်ဗျာတို့အေးလားသူကခေါင်းအေးထားစီမံခန့်ခွဲမှာပေါ့ဘာဖြစ်လို့ခင်ဗျာတို့အဲ့လောက်တော့ဘိုလ်ချုပ်ကြီးကိုလက်ကုံပြောချင်နေကြတယ်လို့ကျွန်တော်လည်းမသိဘူးကျွန်တော်လည်းမပြောဘူးခင်ဗျာလည်းမပြောနဲ့နော်အဲ့တော့အေးလေးနေသူကလူဆိုင်ချက်လုသွားလိမ့်မယ်အဲ့လိုပဲမှတ်အဲ့လိုပြောရင်လည်းကျွန်တော်ဒီနေ့ညတော့လောက်တယ်ဟုတ်ကဲ့ဒါကတော့ကျွန်တော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့မြင်းနဲ့အတိုင်းပဲတဲ့ဘိုလ်ချုပ်ယူကြီးမင်းအောင်လာရတော့ဗောနော်သူဆိုကအေးဒီပြိုင်ပွဲနဲ့လှုပ်ရှုပ်နေဗောနော်နိုင်ငံလည်းတဝက်ကြော်ကြော်ပါသွားပြီဗောနော်ဒီသုံးမျိုးစားသုံးမျိုးစားဆိုရတော့မှနော်ဒါတိတ်ပြီးတော့အချိန်ကြီးကပြောင်းလဲနိုင်တယ်ဗောနော်အခုမန်းလေးကလည်းတည်တိုင်းပဲထိုးစစ်တွေစဖို့ပြင်နေဗောနော်မန်းလေးတွေကမန်းလေးတို့ပြုံးလင်းတို့ပါသွားပြီဆိုတော့သုံးမျိုးစားမဟုတ်တော့ဗောနော်ဟုတ်ကြောင်းနောက်ထပ်ပါနော်ဒီလာရှုအချင်းထောင်ကပေါက်သွားတာဖွင့်ပေးနေမှာနော်တမင်ဖွင့်ပေးလိုက်တယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒီဖွင့်ပေးလိုက်တဲ့သူကလည်းဒီသူရဇော်လင်ဆိုးဆိုတဲ့တမမူတယောက်ဖြစ်တယ်ပေါ့နော်အဲ့ဒီအကြောင်းကိုပြောရှင်းပြထားတယ်ပေါ့နော်ဒီဝီထမြရဲ့ဗီဒီယိုတစ်ချက်ကြည့်လာနော်တမမူပေါ့နော်ဒါသူရဇော်လင်ဆိုးဖြစ်တယ် DSA ပတ်စဉ်42ကပေါ့နော်အဲမြန်မာစာနဲ့ဖွင့်ရတာဖြစ်တယ်အဲပြီးတော့ဒါဘွေးစင်ရောတည်ရင်မူလို့ဆိုပြီးတော့လည်းသိရဒါကြောင့်မလို့ကျွန်တော်တို့အဲ့ဒါအချက်လက်တွေအများကြီးရတာပေါ့နော်အဲဥမာ DSA မှာသူ့ကိုနာမည်ပြောင်းခေါ်တာဗျာလေးလို့ခေါ်တယ်ပေါ့အဲပြီးရင်ဒါသူ့ရဲ့မိခင်တက်ကခမရ59ရေစကြိုးအဲတမ101လောက်ခံပေါ့နော်အဲ G3 တာဝန်ကဒါနမခလောက်ခံအခြေချပြူပါမှာ G3 လုတ်တယ် G2 ကတော့တိုက်ကြီးဘက်ကတက်မှာလုတ်တယ်အဲပြီးရင်ဒါတူရင်မူနဲ့ခတ္တတည်ရင်မူတာဝန်ကိုကြတော့ခမရ422ဖဲခုံမှာလုတ်တယ်ပေါ့နော်အဲတည်ရင်မူကိုတော့ဒါသူ
စာက73လောက်ကန်386မှာသူလောက်ခဲ့တယ်ဗောနော်အဲ့မှာသူနာမည်ပြောင်းရတာလည်းရှိတယ်ကရုံးစော်လင်းဆိုဆိုပြောနော်ကရုံးစော်လင်းဂျီတူဘွားနဲ့ဒါရင်းမူဘွားတွေမှာဒူဝင်းဆွေနဲ့ညွန်ဝင်းဆွေနဲ့သူကပို့ပြီးတော့ရင်းနှီးခဲ့တဲ့သူဖြစ်တယ်အဲပြီးတော့ဒါအတရိုးကြက်မွေးမြူတဲ့ဟာကိုလည်းသူကတော်တော်လေးဝါဇံပါတဲ့လူဖြစ်တယ်ဆိုပြီးသိရတယ်ဗောနော်အဲပြီးရင်ဒါသူက G1 တာဝန်ကိုဘာထုတက်မှာလုပ်တယ်ပြီးရင် viewer moon တာဝန်ကိုဒါချီလေးမှာလုပ်တယ်စားက14တက်မှမူအဖြစ်ကိုတော့ဒါသူကဒုတိယပုံချုပ်ကြီးညိုဝင်းဆွေရင်နဲ့အဲညိုဝင်းဆွေရဲ့ထောက်ခံပေးမှုနဲ့ဒါတက်မှာမူဖြစ်သွားတယ်ဗောနော်အဲပြီးတော့ဒါသူသူရဘွဲ့ရတဲ့ဟာဗောနော်သူသူရဘွဲ့ရခဲ့တာကကချင်ပြည်နယ်ကအဲ .1133 ဒါဂီတုံစကန်တိုက်ပွဲမှာသူသူရဘွဲ့ရတယ်အဲ့အဲ့မှာသူလက်တံရရခဲ့တယ်ပေါ့နော်အဲ့အတိုက်ပွဲမှာသူအဝဲရတာ၄ယောက်ရှိတယ်ဆိုပြီးသိရတယ်၂ယောက်ကတော့သေတယ်၂ယောက်ကတော့ရှင်တယ်ပေါ့နော်သူပါဝင်အဲ၄ယောက်ရခဲ့တာကိုဆိုပြီးတော့သိရတယ်ပေါ့နော်အဲသူ့ရဲ့ပုံစံကဘယ်လိုလဲဆိုတော့ဒါခုနပြောသလိုပေါ့ဒါအရန်ကောင်းလွန်တဲ့လူမျိုးတော့မဟုတ်ဘူးကောင်းလွန်တဲ့လူမျိုးဒီအဆင့်ဒီနေသားဒီရောက်သွားပြီဆိုရင်တော့ဒါသေးကြတယ်ဒါကိုကျိုးရှာတဲ့သူတွေဖြစ်တယ်ပေါ့နော်အဲပြီးရင်ဒါလူပုစိတ်တော်အဲသူကဂွားတော်ဆိုပြီးတော့လေခေါ်ကြရရှိရနံပါတ်ပြောင်းနေရတော့အများကြီးပေါ့နော်အဲပြီးရင်အပေါ်ကတစ်ချက်ပြောလိုက်တာနဲ့လုံးဝတုံနေအောင်ကြောက်တဲ့လူစားမျိုးဖြစ်တယ်အပေါ်ကဘာခိုင်းခိုင်းလုပ်ပေးမယ်ဆိုတဲ့လူစားမျိုးဖြစ်တယ်စစ်တော်ကအဲ့လိုမျိုးများပါနော်ပြီးတော့ဒါနည်းနည်းအဲမာတဲ့ထဲလဲသူကပါတယ်ဆိုပြီးတော့တည်ရတယ်ဗျာအဲပြီးတော့သူမိမကတော့ဘာလာလာတောင်းသူမိမကတော့လာသမျှပေးသမျှဟာအကုန်ယူတယ်ပေါ့နော်အဲချင်းမျိုးနယ်ဆက်တယ်ပေါ့နော်အဲ့လိုမျိုးတည်ရတယ်အဲပြီးတော့ဒါသူ့အနေနဲ့ဆိုရင်လဲသူကအဲတကယ်တမ်းပြောရင်တော့အိုက်ဖြစ်စဉ်ဖြစ်တဲ့အချိန်မှာသူကအဲသူကတခြားတနေရာကိုဆုတ်ခွာတော့မှာဆုတ်ခွာတော့ထားရှိတော့မှာပေါ့နော်ထားရှိတော့မှာပေါ့နော်အဲ့အချင်းထောင်ကြီးကိုမဖွင့်မဲထားခဲ့ပြီးလဲရလို့ရသေးလားအဲဒါပေမဲ့အဲလုံးဝဒီအချင်းထောင်ကြီးကိုဖွင့်တယ်ဖွင့်တဲ့အချိန်မှာအဲ့မှာသူကကြွေးကြော်ပြီးတော့ဖွင့်တာပေါ့နော်ဘယ်လိုကြွေးကြော်လဲဆိုတော့ကျွန်တော်ဒါသိရမလားဟိုနေ့သက်တစ်ခါလုံး၅သက်၁၀ခါလွတ်အဲအဲ့လိုပုံစံမျိုးပေါ့နော်အတူဆိုလဲအဲ့လိုကြီးကြွေးကြော်တာမင်းတို့ကဒီစစ်နဲ့မဆိုင်ဘူးပေါ့နော်ဒီအချင်းထောင်ဖွင့်တဲ့အချိန်မှာမင်းတို့ကဒီစစ်နဲ့မဆိုင်ဘူးအဲ့ကြောင့်သူဒီတကားကိုဖွင့်တယ်ဖွင့်ပြီးရဲ့အချိန်မှာငါဒီလိုလုတ်ပေးရတဲ့အတွက်ကြောင့်မလို့ပေါ့နော်ငါလည်းပဲဒီလိုမျိုးဒီမတရားတဲ့အာဏာရှင်စနစ်ဆိုးရဲ့တားကောင်နေနဲ့ဒီလိုမျိုးတာဝန်ထမ်းဆောင်ရတာနောက်ဘဝအဆက်ဆက်မဖြစ်ပါစေနဲ့ဆိုတဲ့ပုံစံမျိုးနဲ့ကိုအော်ပြီးတော့ကိုဒီအချင်းတကားကိုဖွင့်ပေးတာဆိုပြီးတော့သိရတယ်ပေါ့နော်အဲ့တော့ဒါကတော်တော်လေးကိုဒါစိတ်ဝင်စားစရာကောင်းတယ်လို့ကျွန်တော်ကတော့ပြောကျင်တယ်ဘာလို့လဲဆိုတော့တတ်မှတ်မှုအဆင့်ဖြစ်သွားပြီဆိုတာတတ်မှတ်မှုဆိုတာဒါမြေပြင်မှာတကယ်တမ်းပြောရင်တော့ area commander ထဲမှာသူကအကြီးဆုံးအဆင့်ထဲမှာပါတယ်တိုက်ခိုက်ရေးအဖွဲ့ထဲမှာသူကအကြီးဆုံးဦးဆောင်သူအနေနဲ့ပါတယ်ပေါ့နော်အဲ့လိုလူတယောက်တောင်မှအဲခုနကလိုဒီခုနကလိုကြွေးကြော်တယ်ဆိုတော့ဗျာအဲတွက်ကြည့်ရင်မင်း online ရဲ့ဦးဆောင်နေတဲ့ဒီအာနာရှင်စနစ်ဆိုးအောက်မှာသူဘလောက်တောင်မှဒါခက်ခဲနေပြီလဲဆိုတော့အသိသာစေတယ်ပေါ့နော်အဲပြီးတော့ကျတော့အဲဒီလိုမျိုးအဆင့်နေတောင်မှခက်ခဲနေပြီဆိုရင်အောက်ခြေကောင်နေဆိုရင်ပြောမနေနဲ့တော့အဲပြောချင်တာဒီအဆင့်နေထိရောက်နေတဲ့သူတွေတောင်မှဒီလိုလောက်ရမျိုးတွေလောက်လာပြီးအဲဒီလိုမျိုးဒါကြွေးကြော်တာတွေရှိလာပြီးဆိုရင်အောက်ခြေမှာရှိတဲ့အောက်ခြေအဆင့်တွေကဘလို့မှအခြေအနေကောင်းနိုင်ကြအကြောင်းမရှိတော့ဘူးဗျာအဲအဲအကြောင်းမလို့အဲဒီလိုမျိုးသတင်းတွေသိရတဲ့အခါမှာကျွန်တော်တို့လည်းအယံကိုကျင်းတဲ့အာရဖြစ်မိတယ်ဒီလိုပြောလို့ဒီလူကကောင်းသလားဆိုတော့မကောင်းဘူးအဲဒါပေမဲ့လည်းအဲသူတို့ရဲ့စိတ်ထဲမှာပါဆွဲနေလဲဆိုတော့သူတို့အမြဲတမ်းပြောတဲ့ဟာရှိတယ်သူ့ဆန်စားမှာတော့ရဲရမှာပေါ့ကွာဆိုတဲ့ပုံစံမျိုးပေါ့နော်အဲဒါပေမဲ့သူဆန်မဟုတ်ဘူးဆိုတော့တို့တွေနားမလည်ဘူးပေါ့နော်။ဒါကြတော့ဒီအဆင့်ဒီလိုမျိုးຢာလူအနေထားရောက်သွားပြီဆိုတော့လူတွေတောင်မှဒီလိုအခြေအနေတွေရင်ဆိုင်နေရပြီ။နောက်တစ်ခုကတော့ဒါကျွန်တော်တို့ဒါအချင်းတကားတွေအခုဆိုရင်အများကြီးပွင့်လာပြီပေါ့လေနော်။အဲဒါ47မှာဆိုလည်းဖြစ်သွားတယ်ရခိုင်ဘက်မှာဆိုလည်းဖြစ်တယ်။အခုဒါရှမ်းမြောက်ဘက်တွေမှာဆိုလည်းဖြစ်လာပြီပေါ့။ဖြစ်လာပြီဆိုတော့အဲတနိုင်ငံလုံးအနှံ့မှာရှိတဲ့အချင်းစခန်းတွေပွင့်ဖို့အတွက်ကလည်းတစ်ဖြည်းဖြည်းနဲ့ပို့ပြီးတော့နှိကပ်လာပြီလို့ပြောရမယ်။ဒါဟာလဲကျွန်တော်တို့ရဲ့ဒေါ်လာရင်းတက်ဖွဲ့တွေရဲ့အောင်မြင်မှုအဲဒေါ်လာပြည်သူတွေတဲ့အားတက်စရာအကြောင်းအရာတစ်ခုဖြစ်တယ်။ဒီအခုအနာသိမ်းပြီးနောက်ပိုင်းမှာဒါဒီစစ်တပ်ကပေါ့နော်မတရားဖမ်းဆီးခဲ့တဲ့သူတွေအများကြီးပဲဒီအချင်းထောင်တွေထဲမှာရှိတယ်။အဲမတရားသဖြင့်လှုပ်ခံရပြီးတော့ဖမ်းခံရတာနော်။ဟိုအပြစ်ရှိလို့မဟုတ်ဘူး။အပြစ်မရှိရှိအောင်ရှာပြီးတော့ကိုတမင်းဒါဖိနှိပ်တဲ့ပုံစံမျိုးနဲ့ထိန်းချုပ်ထားတဲ့ဖမ်းဆီးထားတဲ့ကျွန်တော်ရဲ့ကောင်းတဲ့သူတော်ကောင်းတွေအများကြီးရှိတယ်ပေါ့နော်။အမှန်တရားဗတ်တော်သားတွေအများကြီးရှိတယ်။အခုဆိုရင်အဲ့အမှန်တရားဗတ်တော်သားတွေတောင်မှအချုပ်အနှောင်ကနေပြီးတော့လွတ်မြောက်လာပြီ။ဒါဟာလည်းကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေရဲ့ဒါစင်ဆက်မပြတ်စ조사အားထုတ်မှုတွေရဲ့ရလက်လို့ကျွန်တော်တို့ကပြောရမှာပေါ့နော်။အဲအဲ့ဒါကြောင့်မလို့အခုဆိုရင်ကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကသူတို့လက်နဲ့သူတို့ကိုယ်တိုင်သူတို့ရဲ့လူတွေသူတို့ရဲ့မိသားစုတွေသူတို့ရဲ့သွေးသားတွေကိုပြန်ပြီးတော့ဒါဆွဲထုတ်နိုင်တယ်ကဲတင်နိုင်တယ်ဆိုတဲ့အနေအထားအထိဖြစ်လာနေပြီဆိုတာလေဒါကျွန်တော်အနေနဲ့ပြောချင်ပါတယ်ဗျ။ကဲဒါတော့ဒီလာရှိုအချင်းထောင်ဖွင့်ပေးလိုက်တဲ့ဗိုလ်မှူးရဲ့အကြောင်းပေါ့နော်သူ့အကြောင်းပြောထားတဲ့ဗိုလ်ထက်မြတ်ဖြစ်ပါတယ်နော်အဲ့တော့ရံမဲအားစားကောင်းပါတယ်နော်တော်လိုင်းတက်ဖွဲ့တွေတိုက်ရိုက်ခိုက်သူတို့ရဲ့ဒီ
စစ်ပြူဟာတွေကြောင့်ပေါ့နော်လာရှိမှာရှိတယ်ဒီတိုင်းစစ်ဌာနမှုပေါ့နော်သူတို့ဆိုယာတုတော်တော်ကြည့်ရလို့ပြောအောင်ပေါ့နော်သူတို့တော့မခံနိုင်ဘူးပေါ့နော်သူရဇော်လင်ဆိုတဲ့စကကဆလေးတက်မှမှုပေါ့နော်တက်မှမှုအဆင့်ရှိတဲ့လူတယောက်တောင်ပေါ့နော်ဒီလိုမျိုးအချင်းဆောင်တွေဖွင့်ပေးပြီးမှထွက်ပြေးရတဲ့အဆင့်ဖြစ်ပါတယ်နော်တော်တော်လေးအားရစရာကောင်းပါနော်ဟုတ်ကဲ့ဒါကတော့လာရှိမှုအချင်းဆောင်တွေပတ်သက်တဲ့အကြောင်းပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အစားဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညနေကြမှာကျွန်တော်နောက်ထပ်တင်ပြပေးပြန်ပြီးတွေ့ကြမယ်နော်